Page number 19. The conception of Dukkha. Ayam, na? The conception of Dukkha may be viewed from three aspects. Conception of Dukkha. Dukkha ye ayusa. Dukkha sure ayusa. Of ko amye rai ye lo ma piyane, na? Dukkha I lo ma piyane. Dukkha sure ayusa. Go. Now ka passive ko jibi go lo piyane. From three aspects. Shoot down. Tonggu ga ne. Aspects are shoot down. Shoot down tonggu ga ne. May be viewed.Number one, Dukkha is ordinary suffering. Suffering no mapane. S-U-F-F-E-R, so suffer. S-U-F-F-E-R-I-N-G, suffering. No? Dukkha, Dukkha. Dukkha is ordinary suffering. Taman, senye jin so de, suffering no senye jin no bianya. Taman senye jin so de, Dukkha ga demyo.Number two, Dukkha is produced by change. Viparinama Dukkha. Produced by change. Pyaunle jin di ga ni phisi de Dukkha ga demyu. Pyaunle jin di ga phisi de Dukkha. And you know, Dukkha is conditioned states. Tinkata, Sinkara Dukkha.သင်္ခါရတရားတွေသင်္ခါရတရားတွေဆိုတဲ့ဒုက္ခကတစ်မျိုးအဲလိုသုံးမျိုးခွဲနိုင်တယ်။ဒါတော့မြန်မာပြည်နားလည်နေတဲ့ဒုက္ခဆိုတာဒီ suffering တကူတဲ့ဆင်းရဲခြင်းကိုပဲဒုက္ခလို့ပြောလို့ရှိကြတယ်နော်။ဒါပေမဲ့ဒီထဲမှာကြည့်လို့ရှိရင်ပြောင်းလဲမှုမှန်သမျှသည်ဒုက္ခသင်္ခါရတရားမှန်သမျှသည်ဒုက္ခအဲလိုလည်းယူလို့ရတယ်။All kinds of suffering in life, like birth, old age, sickness, death, association with unpleasant persons and conditions, separation from beloved ones and pleasant conditions, not getting what one desires, grief, lamentation, distress, all such forms of physical and mental suffering,which are universally accepted as suffering or pain, are included in Dukkha as ordinary suffering. All kinds of suffering in life. Bawa ma shide, shide zara te piyama, bawa ma shide, senye jin amyu zo, amyu wang, senye jin amyu myu, senye jin ni akong lo, like, alu hari na zara, birth,like birth ဆိုလို့ရှိရင်ဇာတိလို like old age နော်ဇရာလို like sickness ဖျားနာခြင်းလို now death သေခြင်းလို association with unpleasant persons နှစ်သက်ပွဲမရှိတဲ့နှစ်လူပွဲမရှိတဲ့ပုံကိုယ်တွေနဲ့အတူပေါင်းဆောင်ရတာအဲ association ကပေါင်းစုံတာအဲ့ဒါကိုသင်ပြအောင်နှစ်သက်ဖွယ်မရှိတဲ့ပုံကိုယ်တွေနဲ့အတူနေရခြင်း and conditions unpleasant conditions နှစ်သက်ဖွယ်မရှိတဲ့အခြေအနေတွေထဲမှာနေရတာ separation from beloved ones and pleasant conditions ချစ်မြတ်လို့တဲ့ beloved ones ဆိုတာချစ်မြတ်လို့တဲ့သူတွေကိုခေါ်တယ်ချစ်မြတ်လို့တဲ့ပုံကိုယ်တွေနဲ့ตายาภวยติตัพภวยရှိတဲ့အခြေအနေတွေကနေပြီးတော့ခွဲခွာရတာ not getting what one desires မိမိအလိုရှိတာကိုမရတာ grief ယင်းထဲမှာပူပန်နေတာဆွေးမြေအဆွေးနေတာပေါ့နော် grief ဆိုတော့ဟောပေါ့ဆွေးတယ်လို့ပြောပြကြဆို lamentation ကငိုကြွေးနေရတာ distress ကစိတ်ပြက်အားငယ်ညှို့နှံ့နေရတာAll such forms of physical and mental suffering, dilo such ko jibi dilo lo pyan me, dilo yauk pain san ya, sait pain san ya, sin yin jin myu myu ha, sin yin jin myu myu na ga which are universally accepted as suffering or pain. Universally ko sat ja wala de khu long ga lo ma pyan me ne, a long ga, no? A long ga lek khan tha de.အာလုံကဆင်းရဲခြင်းနော်ဆင်းရဲခြင်းနာကျင်ခြင်းလို့လက်ခံထားတဲ့
ยกไปใส่ยาดิลูยกไปใส่ยาเสพไปใส่ยาดุขารีอาลูโก้ว่าก็ are included ที่บิโกโลเบียนเนี่ย are included มาเทวเนี่ย in ดุขาดุขามาเทวเนี่ย as ordinary suffering สิ่งเยจินลูตามมันสิ่งเยจินลูขอเดดุขาเรมาเทวเนี่ยบิโกยูบาร์เนี่ย a happy feelingA happy condition in life is not permanent, not everlasting. A happy feeling, ပျော်ရွှင်ရတဲ့ခံစားမှုတွေ ပျော်ရွှင်တဲ့ခံစားမှု A happy condition in life, ဘဝမှာပျော်ရွှင်ပွဲရာအခြေအနေတွေ is not permanent. ဟုတ်လဲ? မမြဲပါဘူး အနိစ္စပါပဲ. Not everlasting. အမြဲမတည်ပါဘူး.everlasting to the whole many at dummy a hong a shee le 4000 dollar 6000 dollar ma thi ever ready so a mye dan a sin tin le a mye dan tong lo ya le lo pya na everlasting a mye dan ti de not everlasting a mye dan ma ti bu it changes sooner or later a ri pyo shin le ya khan sa jet de a chi ni di hait no changes sooner or later ma cha ma tin ma be changes pyaung le twar de sooner myan myan be phit phit later naw cha ma be phit phit no when it changes it produces pain suffering and happiness when it changes ai pyo shin mu de pyaung twar de a kha ma it produces pain dau ဖြစ်စေတာတော့နာကျင်ခြင်းကိုဖြစ်စေတယ် produce ကို PRODUC produce ထုတ်လုပ်သည်ဆိုတော့ပြီးတော့နာကျင်မှုကိုထုတ်လုပ်သည်လို့ပြောမှာလို့နော်နာကျင်မှုကိုဖြစ်စေတယ် suffering ဆင်းရဲကိုဖြစ်စေတယ် unhappiness မပျော်ရွှင်ခြင်းစိတ်မချမ်းမြေ့ခြင်းကိုဖြစ်စေတယ်လို့ပြောရအောင် this vicissitude အတန်တွက်က vicissitude vicissitudes are လောကဓမ္မလောကရဲ့နိုင်လိုက်မြင်လိုက်ပြောင်းလဲနေတာကို vicissitude လို့ခေါ်တယ်နော်အဲ့တော့လောကဒဏ်တရားကို vicissitude နဲ့ပြန်လဲလို့မှတ်ပါ This vicissitude is included in dukkha as suffering produced by change ဒီလောကဓမ္မကိုလောကရဲ့သဘောတရားကို is included မှာထည့်သွင်းတယ် in dukkha as suffering produced by changeပြောင်းလဲခြင်းဆိုတဲ့အနိစ္စတရားကဖြစ်စေတဲ့ဆင်းရဲခြင်းအဖြစ်ဒုက္ခတွေမှာထည့်သွင်းပါလေ။အဲတော့မတည်မြဲတဲ့သဘောတရားပျော်အများအားပျော်ခြင်းတာပေါ့နော်။ဒါပေမဲ့ပျော်ခွင့်မရဘူး။အဲတော့နာကျင်မှုတွေကိုဒုက္ခလို့ဆိုတာကတော့ဟုတ်ပါပြီ။ပျော်ရွှင်တာကိုဘာဖြစ်လို့ဒုက္ခလို့ပြောရမှာတော့ဆိုတော့ပျော်ရွှင်နေလို့ရှိရင်ไอ้ตัวชินน่ะเนี่ยมาจากกันเปี่ยวตัวเลยนะอะราทุกข์แล้วตะคู่ฉิได้เลยปล่อยชินในแต่คํามาปล่อยตาปล่อยตาลุลุละละไม่ปล่อยนานไอ้ปล่อยชินหมู่นี้เปี่ยวตัวมาซวยในสิกเลยอ่ะอเมรันฉินะปี่ส่งในปล่อยชินหมู่မျိုးยาก็ไม่ฉิว่าบาเวรู้สิ้นหน้าจีนิดแต่แต่ปิสีนี่นิดแต่แต่ปุคคนิดแต่แต่กูชิเมียนโนเนี่ยมีกินพากินแล้วผิดๆตาตะมีเป็นผิดๆซวยในได้อ่ะนะอะราမျိုးอ่ะปี่ส่งในปล่อยชินหมู่ไม่ผิดไหนหรอกဘာဖြစ်လို့လဲဆိုတော့ပြောင်းလို့မယ်ပြောင်းလဲနိုင်တယ်ဆိုတာသိထားလို့အဲ့ဒါကဒုက္ခပဲ It is easy to understand the two forms of suffering mentioned above It is easy to understand နားလည်ဖို့လွယ်ပါတယ် The two forms of suffering ဒုက္ခနှစ်မျိုးကိုဒီလိုဆင်းရဲနှစ်မျိုးကို mention above အထက်မှာပြခဲ့တဲ့ဆင်းရဲခြင်းနှစ်မျိုးကိုနားလည်ဖို့ရန်လွယ်ပါတယ်No one will dispute them. ဘသူမှညင်းမှမဟုတ်ပါဘူး။အဲ့ဒါတွေကိုဟိုဆင်းရဲအချမ်းသာတာတွေပျော်ရွှင်တာတွေပျောက်သွားတာဟာဒုက္ခပဲလို့ဘလို့မှမညင်းဘူးနော်။ချမ်းသာတာဟာဒုက္ခလို့ညင်းညင်တော့ညင်းလိမ့်မယ်။ချမ်းသာတာပျောက်သွားတာဒုက္ခလို့တော့မညင်းပါဘူးလို့။ This aspect of the first noble truth is more popularly known because it is easy to understand.This aspect of the first noble truth. ပထမအရိယသစ္စာရဲ့
ปรมารยาทิสสาบาโลทุกขทิสสาทุกขทิสสาเยดีชุฏฐโรดีอัจฉะโกโลပြောရင်ပုံကောင်းတယ်เนาะ aspect ဆိုတာชุฏฐမို့တော့ဒီအချက်ကို is more popularly known လူသိများပါတယ် popular ဆိုတာပို့ပြီးတော့မြန်မာလဲ popular ဖြစ်တယ်ပြောကြပါတယ်เนาะပို့လူတွေကြားထဲမှာရေးပန်းစားတယ်လူသိများတယ် because it is easy to understand ဘာဖြစ်လို့လဲဆိုရင်နားလည်ဖို့လွယ်လို့ပဲ it is common experience in our daily life ဒါကမတို့ရဲ့နေ့စဉ်ဘဝမှာ common experience ဆိုတော့ဖြစ်တတ်တဲ့တွေ့ကြုံရတတ်တဲ့အတွေ့အကြုံပဲနော် common ဆိုတာကအားလုံးနဲ့ဆိုင်တယ်လူတိုင်းလူတိုင်းတွေ့ကြုံရတဲ့သဘောတရားပဲလို့ပြောချင်တယ်ချောအောင်မြန်မာလိုချောအောင်ကြည့်ရင်တော့လူတိုင်းတွေ့ကြုံရတတ်တဲ့အတွေ့အကြုံပဲဆိုတာထက်ဖြစ်တတ်တဲ့သဘောပဲလို့ပြောတာနော်ဒါကိုဒီလိုရေးတယ် but the third form of dukkha is conditioned states ဒီနေရာလေးဒီအချက်ကလေးကိုလည်းနည်းနည်းပြောဆိုင်နော် but the third form of dukkha as conditioned state is the most important philosophical aspect of the first noble truth ဒီဒီပြန်လိုက်အောင် but ဒါပေမဲ့ the third form of dukkha as conditioned statesသင်္ခါရတရားတွေဆိုတဲ့ဒီတတ္တယဒုက္ခပုံစံဒုက္ခရဲ့တတ္တယပုံစံနော်ဒုက္ခရဲ့တတ္တယပုံစံ this is the most important philosophical aspect of the first noble truth ပထမအရိယသစ္စာရဲ့အရေးအကြီးဆုံးဒတနာဆိုင်ရာရှုတော့ပါပဲAnd it requires some analytical explanation of what we consider as a being, as an individual, or as I. It requires, lo de, the it ka, the, you know, Pali ma lo, tayan ka da lo kore, isn't it? See de, no? Tayan ka da lo kore. Ho, poku ta dwa ya mo, it requires, ra ho, ho, toha ga lo wa re lo piyan siya mo lo, da lo a de, da, no?Some analytical explanation ပြောကြည့်ရင်တော့ some analytical explanation are required လို့ပြောချင်တာဟုတ်လားအဲ့တော့ analytical ကဟိုဘယ်လိုပြောရမလဲ analytical စေ analyze လုပ်တယ်ဆိုတာအနာတယ်နည်းခွဲခြမ်းစိတ်ဖြာဟုတ်ပြီခွဲခြားခြားစိတ်စိတ်ဖြာပြပြောရင်တော့စိတ်ငုတုံးတတ်တဲ့ရှင်းပြအဲကိုယ်ရဲ့ဉာဏ်စိတ်ကြပြရှင်းပြတဲ့ရှင်းပြချက်တချို့လိုအပ်တယ်ဘာကိုရှင်းပြမှာလဲ of what we consider as a being တတဝါလို့ငါတို့ယူဆထားတဲ့ဒီတတဝါလို့ငါတို့ယူဆထားတဲ့အရာကိုကိုယ်ကိုယ်ပြပြရှင်းပြတဲ့ရှင်းပြချက်တွေလိုတယ် as an individual ပုဂ္ဂိုလ် individual ပုဂ္ဂိုလ်ကို individual ပြန်နော် or as iအဲ့တော့ငါဆိုတဲ့မိမိတို့တုံးနေတဲ့ငါလို့ထင်နေတဲ့အရာတတဝါလို့ထင်နေတဲ့အရာပုဂ္ဂိုလ်လို့ထင်နေတဲ့အရာဟာအဲ့ဒါကိုစည်စည်ချာချာခွဲခြမ်းစိတ်ပြန်ရင်ဘာဖြစ်မလဲအဲ့ဒါကြည့်အောင်နော် What we call a being or an individual or I according to Buddhist philosophy is only a combination of ever changing physical and mental forces or energiesWhich may be divided into five groups or aggregates. What we call a being, tattawa lo, tattawa diyao lo ngaru khani re aya, or an individual, poku diyao lo ngaru khani re aya, or I, ngalu ngaru bioni re aya. According to Buddhist philosophy, Buddha Dattana Ayado, Buddha Dattana Ayado is only a combination of ever changing physical and mental forces or energies.ever changing အမြဲတမ်းပြောင်းနေတဲ့ physical and mental forces or energies ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအားတွေရုပ်အားတွေနာမ်အားတွေနော် energy ဆိုတာလည်းခေါ်အားတွေပါပဲနော်အဲ့ဒီအားတွေအမြဲတမ်းပြောင်းလဲနေတဲ့ရုပ်နာမ်တရားတွေလို့ပြောဆိုကြဆိုရုပ်နာမ်တရားတွေရဲ့ a combination is only a combination စုပေါင်းထားခြင်းတစ်ခုမြတ်တာဖြစ်ပါတယ်ပြောရင်တတဝါလို့ပြောလဲယုံနဲ့နာမည်ရှိတယ်ပုဂ္ဂိုလ်ပြောလဲယုံနဲ့နာမည်ငါလို့ပြောတာလဲယုံနဲ့နာမည်အ
อะไรยูไปใส่ยานามัยใส่ยางเอเนอร์จีเลยฟอร์สเลยยูนันเตียร์ดีโอ which may be divided into five groups อุสุงากูเดโอแควชาบีเทไลเนเนหรืออุสุงากูโอ aggregatesขันธ์อาภิเนี่ยขันธ์ลูกขอเลยนะอุสุ5ခုတော့မဟုတ်ခန္ဓာ5မျိုးတည်းမှာထည့်ပြတယ်လေဒါစာရင်းဤတခုကိုဒီမှာလည်းသတိထားနော်ပထမတိတဲ့စကားတစ်လုံးနဲ့ရေးတယ် divided into 5 groups နော် divided into 5 aggregates လို့တိုက်ရိုက်မရေးပဲ ਨੇ divided into 5 groups လို့ပြီးပြီးသားစကားလုံးကိုရေးတယ်ပြီးတော့မှအဲ့ group ဆိုတာဟာဒီမှာ aggregate လို့သုံးတယ်ဒီလိုပြောချင်ဟုတ်လားaggregate ဆိုလို့ရှိရင်ဟိုဟာကအကြောင်းသားကစာအုပ်လိုက်ရှာနေရအောင်နော်ဒီ aggregate ဆိုတာတခြားမဟုတ်ဘူး group ပဲအဲ့တော့ခန္ဓာဆိုတာဒီမှာအစုအဝေး The Buddha says ဘုရားက main တော်မူပါတယ် In short အတူပြောရရင်နော်အချင်းချင်းပြောရရင်နော် These five aggregates of attachment are dukkhaဒါမဆက်ကြတဲ့ဥပါဒံနဲ့ခန္ဓာဆိုတာကိုပြောတာနော်ပြောရင်တော့ဟိုဥပါဒံနဲ့ခန္ဓာဆိုတာပါတော့တဏှာရဲ့အာယုံဖြစ်တဲ့တရားတွေနော်တဏှာရဲ့အာယုံဖြစ်တဲ့တရားတွေ attachment ကတဏှာလောဘတဏှာလောဘရဲ့အာယုံဖြစ်တဲ့ခန္ဓာ၅ခုဟာဒုက္ခပဲAs well, he distinctly defines dukkha as the five aggregates. As well, the chaniya male, the chaniya ma, he distinctly, distinct, so rava, tintin sha sha, yapya tata bole, distinctly defines. He shin shin, tuwa shin shin me, shin shin lin me, deepa kwenhare, dukkha lo deepa kwenhare, as the five aggregates. Kana ngaba lo deepa kwenhare, shibare.အဲ့တော့ဘုရားအလိုရာတော့ခန္ဓာ၅ပါးဒီဒုက္ခဆိုတာပါလေခန္ဓာ၅ပါးဒါပြောချင်တယ်နော်ခန္ဓာ၅ပါးဆိုတာခုနအချင်းပြောရင်ပါတော့ရုပ်နဲ့နာအဲ့ဒီရုပ်နဲ့နာဆိုတာတို့ကဘာခေါ်လဲဆိုရင်တတ္တဝါပုဂ္ဂိုလ်ငါဟုတ်လားဒီစာကိုသင်ပြီးတော့လေခေါင်းလေးတွေသွားပြီးတော့ပြောပါနော်ဒီခန္ဓာ၅ပါးရုပ်နဲ့တရားဆိုတဲ့ဟုတ်ပြီမင်းကိုပေါ့လေခန္ဓာ၅ပါးယုတ်နဲ့တရားဆိုတဲ့ငါကတော့ဒုက္ခဖြစ်နေပါပြီအဲ့ဒါသာပြောရင်ပြောနော်ဘာလို့လာပြောနေတာလဲဆိုမသိရင်ခေါင်းကြီးကြောက်မယ်လို့ပြောဟုတ်ကဲ့အဲ့မှာရေးထားတာဩဘိက္ခုယဟန်တို့ what is dukkha ဒုက္ခဆိုတာဘာလဲIt should be said, ဒီလိုပြောတယ်လေ that it is the five aggregates of attachment. လောဘရဲ့အာယုံဖြစ်တဲ့ခန္ဓာ၅ပါးပဲလို့ပြောတယ်လေ Here, it should be clearly understood that dukkha and the five aggregates are not two different things. It should be clearly understood. Here, ဒီနေရာမှာရှင်းရှင်းလင်းလင်းနားလည်တင်တယ်that baluna le tin le so yin dukkha and the five aggregates dukkha so da ne khanda 5 ba so da ha are not two different things na khu ma hou ba bu ma tu de na khu ma hou ba bu the five aggregates themselves are dukkha khanda 5 ba ko dai ga bin le yin dukkha phit ba de lo pyo na So English mah le menu English yang da le yang tu le ti ba ba. Ha ba lo he is a doctor. So yin tu a sayawan dia phit de. Tu a sayawan. Da mae sayawan wa tu ye lo pyo lo mya. Tu ji ma hoh le. Ha de mla equation na tat de le. He is a doctor lo pyo bi me. Is so de pau ha. Ne ya da ga ho ba na khu di bo wa na di ba atu pyu lo mya. A doctor so yin a mya ji chi de. Na. Da mae five aggregates are dukkha so yinခန္ဓာ၅ပါးဒီဒုက္ခလည်းငါခန္ဓာ၅ပါးပဲအခြားမရှိဘူးနော်အဲ့ဒါကြီးတယ် equation ကအဲ့တော့ a is to have to be အဲ့ဒီအဓိပ္ပာယ်မျိုးရှိတယ်ဆိုတာကိုတား we will understand this point better when we have some notion of the five aggregates which constitute the so called being
we will understand this point better. ဒီအချက်ကိုနားတို့ပိုပြီးကောင်းကောင်းအဲ့ဒါပိုကောင်းကောင်းနားလည်လိမ့်မယ် when we have some notion of the five aggregates ခန္ဓာ၅ပါးအယူအဆတချို့ကိုထည့်ပြန်မနေနဲ့ခန္ဓာ၅ပါးအယူအဆခန္ဓာ၅ပါးဆိုတဲ့အယူအဆငါတို့မှာရှိမယ်ဆိုရင်တနည်းအားဖြင့်ခန္ဓာ၅ပါးဆိုတာဘာလဲလို့ငါတို့သိမယ်ဆိုရင်ဒီအချက်ကိုပို့ပြီးတော့နားလည်လိမ့်မယ်အဲ့ဒီခန္ဓာ၅ပါးဟာ which constitute the so called being constitute ကိုဘယ်လိုပြန်မလဲဟိုဖွဲ့စည်းတယ်လို့မပြန်နဲ့နော်ဒီမှာ constitute တဲ့အတိုင်းပဲတော့ဖွဲ့စည်းတာပဲ constitution လို့ဆိုရင်ဖွဲ့စည်းဖို့အုပ်ချုပ်ပုံခြေခံဥပဒေနော်အဲ့တော့ so called being ဆိုတာက so called ဆိုတာတတ္တဝါလို့ခေါ်တဲ့တတ္တဝါတရားနော်တတ္တဝါလို့ခေါ်ကြတယ်တကယ်တော့တတ္တဝါဆိုတာမရှိဘူးဟုတ်လားဆိုကြသူ so called ကိုဘယ်လိုတောင်းလဲဆိုတော့ he is a so called teacher ဆိုရင်ဒါပြောလဲဆရာလို့တော့ခေါ်ရတာပဲဆရာတော့ဆရာပဲတို့တော့အဲ့ဒါမျိုးနော် he is a so called တကူပေါ့နော်အဲ့ဒါဆိုလို့ရှိရင်လူတွေကတော့အဲ့လိုသမုတ်ထားကြတယ်အဲ့လိုလည်းခေါ်ကြတယ်တို့တော့တကယ်တော့မဟုတ်ဘူးဆိုတော့ so called ဒီလိုတော့ခေါ်ကြတာပဲအဲ့တော့ which constitute the so called being တတ္တဝါလို့ခေါ်ကြတဲ့ခန္ဓာ၅ပါးလို့ပဲပြန်လိုက်ကြနော်ခန္ဓာ၅ပါး constitute ကိုအသီးစံကြီးထည့်မယ်ပြန်နဲ့ပြန်မယ်ဆိုရင်ခန္ဓာတတ္တဝါဆိုတဲ့အရာတစ်ခုကိုဖြစ်စေတဲ့ဖွဲ့စည်းပြီးဖြစ်စေတဲ့ခန္ဓာ၅ပါးမြန်မာလိုမချောတော့နော် Now what are these five ဒီ၅ခုကပါတယ်လေဒီဒီမေးစရာရှိလားခုဒီမရှိဘူးနော်ဒီထက်မှသိရမှာခန္ဓာ၅ပါးဆိုတာရှိတယ်အစပြန်ပြောရင်တတ္တဝါပုဂ္ဂိုလ်ငါမင်းပေါ့နော် first person second person third person ဘာပဲပြောပြောအဲ့ဒါတွေလူတွေလက်ခံထားတယ်အဲ့ဒါတွေကတကယ်တော့ဗာလဲဆိုရင်အမြဲတမ်းပြောင်းလဲနေတယ်ယုတ်နဲ့နံပဲအဲ့ဒီယုတ်နဲ့နံကိုခန္ဓာ၅ပါးပုပ်စုဖွဲ့ပြီးတော့ပုပ်စု၅ခုဖွဲ့လိုက်ရင်ခန္ဓာ၅ပါးရတယ်အဲ့တော့ဒုက္ခဆိုတာဟာအဲ့ဒီခန္ဓာ၅ပါးပဲတခြားမရှိဘူးနော်ခန္ဓာ၅ပါးဒီဒုက္ခဒီခန္ဓာ၅ပါးအဲ့တော့အခုမေးမယ်ခန္ဓာ၅ပါးဆိုတာဘာတွေလဲ The five aggregates The first is the aggregate of matter ပထမဦးဆုံးခန္ဓာက the aggregate of matter ကိုရူပက်ခန္ဓာလို့ပြန်မှာရုပ်ဆိုတဲ့ခန္ဓာပဲပြောရင်ရုပ်ဆိုတဲ့အုပ်စုခဏအုပ်စုနာစုခွဲရတယ်နော်ရုပ်ဆိုတဲ့အုပ်စုပဲအဲ့တော့အဲ့ဒါကိုရူပက်ခန္ဓာခန္ဓာဆိုတာအုပ်စုပထမဦးဆုံးခန္ဓာကရူပက်ခန္ဓာ in this term aggregate of matter are included the traditional four great elements namely solidity fluidity heat and motion and also the derivatives derivatives of the four great elements are included the traditional four great elements အဲ့ဒါပြောချင်တာတော့ the traditional four great elements are included in this term လို့ပြောချင်တာနော်အဲ့တော့ aggregate of matter လို့ခန္ဓာရူပခန္ဓာလို့ဆိုတဲ့ဒီဝေါ်ဟာရတဲ့မှာ traditional four great elements ဒီအစင်အလာရယူထားတဲ့နော်အစင်လာရဆရာအစင်ဆက်တင်ကြပေးခဲ့တဲ့အမဟာဘုတ် great element great ကိုမဟာလို့ပြန်ကြရအောင် elements of buddha နော်ဓာတ်တွေဓာတ်ကြီး၄ပါးဓာတ်ကြီး၄ပါးကိုထည့်ပြီးတော့ယူနိုင်တယ်ဘာတွေလဲဆိုတော့ solidity solid ဆိုတဲ့ဒီအဆိုင်အခဲသဘောနော်အဆိုင်အခဲသဘောအရာရာတိုင်းမှာအဆိုင်ခဲရုပ်တိုင်းမှာအဆိုင်ခဲသဘောရှိတယ် fluidity ယိုစီးခြင်းသဘောလည်းရှိတယ် heat အပူရဲ့သဘောလည်းရှိတယ် and motion လှုပ်ရှားတဲ့သဘောလည်းတွန်းကန်တဲ့သဘောလည်းရှိတယ် motion ဆိုလှုပ်ရှားမှုနော် and also the derivatives of the four great elements အဲ့ဒီမဟာဘုတ်၄ပါးဓာတ်ကြီး၄ပါးကိုတည်မှီးနေတဲ့ရုပ်တွေလည်းရှိပါတယ် derivative ဆိုတာကအဲ့ဒီကနေဆက်သွယ်ပြီးဆင်းလာတာမျိုးပြောခြင်းတယ်အဲ့ဒါကိုပရိယု
ဟိုအပြီးတော့ဝါဟာရနဲ့ဆိုရင်တော့ဥပါဒရူပလို့ခေါ်တယ်ဥပါဒရူပသည်မဟာဘုရား၄ပါးနဲ့မှီပြီးတော့ဖြစ်တတ်တဲ့တရားတွေကိုဥပါဒယုတ်လို့ခေါ်တယ်ဒီထိတော့ကျောင်းသားတွေပြီးတော့မသိဘူးသေးရင်သိရှင်းမှာမဟုတ်ဘူးဥပမာပြောရရင်မင်းတို့ရှေ့ကခုံလေးကိုလက်နဲ့ထောက်ကြည့်လိုက်ရင်မားနေတယ်အဲ့ဒါပဲသဘောလဲဆိုရင် solidity သဘောနော်အဲ့ဒီခုံလေးထဲမှာကိုရေတက်ရေလို့မရှိဘူးလားဆိုတော့ဒီလိုဖွဲ့စည်းနေတဲ့သဘောကြောင့်ရေတက်ရှိတယ်။ဒါနဲ့သွားပြီးကြည့်မလဲဆိုရင်ဟို6နေတဲ့တက်တာနဲ့ဆိုနေတဲ့တက်တာနဲ့နော်6နေတဲ့တက်တာဆိုရင်ပဲသဲလောက်တော့မချဘူးနော်ကန္နာရဲကသဲလောက်တော့မချဘူးရေတက်သဘောလေးတွေရှိတယ်အဲ့လိုပဲအပူရဲအေးရဲဆိုတဲ့သဘောလေးရှိတယ်နော်အဲ့ဒီသဘောမှာကိုကသွားပြီးတော့တွန်းလိုက်ရင်ကိုကိုပြန်ပြီးတော့တွန်းခံတဲ့အတိုင်းလိုပါရှိတယ်အခုသိပ္ပံမှာရှိတယ်ဟုတ်လားနေရာတိုင်းမှာလက်တံပြန်သက်ရမှုဆိုတာရှိတယ်အဲ့တိုင်းနဲ့လည်းကို motion နော်အဲ့ဒီသဘောတရားဒီကိုပဲတက်ကြီးလေးပါလို့ခေါ်တယ်အဲ့ဒီတက်ကြီးလေးပါမှာမှီနေတဲ့ derivative ဆိုတာကဥပါဒာယုတ်ဆိုတာဘယ်လိုဟာမျိုးလဲဆိုတော့တရားကိုမြင်တဲ့ကိုကမြင်နိုင်တယ်လေအဲ့ဒီမှာမြင်နိုင်လောက်တဲ့သဘောတခုရှိတယ်နော်စားမယ်ဆိုလို့ရှိရင်ရောငါတို့သာဒီတက်သားကိုစားလို့မရတာချတာတော့စားတယ်နော်အဟာရဖြစ်တဲ့သဘောရှိတယ်အဟာရသဘောလေးရှိတယ်အဲဟုတ်ပြီကတ်တပ်ပြောမယ်ဆိုတော့တန်တုံးကြီးကြတော့ချလည်းမစားဘူးလူလည်းမစားဘူးဟုတ်တယ်နော်တန်တုံးကြီးကြတော့အဟာရသဘောပါရှိတယ်ဘယ်လိုပြောမလဲဟဲ့ဆရာလေးတွေတန်တုံးကြီးမှာအဟာရသဘောရှိတယ်ဆိုတာဘယ်လိုဆိုပြီးတော့တန်ဆိုတာအာယုန်တက်မလားနော်အဲ့ဒါမှာဗီတာမင်နဲ့မအိုင်ယွန်နဲ့မပါဘူးလေ။ဒါလည်းအဲ့ဓာတ်တွေကိုအဲ့ဓာတ်တွေကိုပြောတာ။ဒီတန်တုံးကြီးကိုခေါ်တာမဟုတ်ဘူးနော်။ဒီတန်တုံးကြီးပါလဲဆိုခေါ်အိုင်ယွန်ပဲ။နော်တန်တုံးလို့သာခေါ်ကြတာ။ဒီထဲမှာပါတဲ့ဓာတ်တွေကမာရာတို့ပြောတာတို့ဘာလို့ညာတို့ဓာတ်တွေနော်။အဲ့ဒါမှာအိုင်ယွန်ဓာတ်တွေအများကြီးပါတယ်။ဘယ်အရာပဲကြည့်ကြည့်အဲ့လိုပြောရင်တော့ဓာတ်တွေကိုတက်ခွက်ကြည့်လိုက်ရင်အကုန်လုံး chemistry အုပ်စုတွေရောက်သွားတာပဲ။အဲ့ဒါတွေကဆေးလို့လို့ရတယ်စားလို့ရတယ်ထဲမှာပါတယ်နော်။အတေးအဆန်းပဒတ်ထည့်ထည့်လို့မရတဲ့တခုအသုံးမတည်တဲ့ဟာဘာမှမရှိပဲတဲ့တက်တရားတန်တုံးတော့စားလို့မရဘူးဒါပေမဲ့တန်တုံးထဲမှာပါတဲ့ဓာတ်ကိုတော့စားလို့ရတယ်အဲဒါကိုကြည့်ရင်တန်တုံးဒီတကယ်သဘောမဟုတ်ဘူးအဲ့ထည့်ကတက်ပြီးတကယ်သဘောဟုတ်ပြီ In the term derivatives of four great elements are included of our five material sense organs အဲ့တော့ပြောချင်Our five material sense organs are included in the term derivatives of four great elements. ဒီလိုပြောရမယ်။အဲတော့မဟာဘုတ်ကိုမှီနေတဲ့ဓာတ်ကြီးလေးပါးကိုမှီနေတဲ့ဆိုတော့မှီနေတဲ့ရုပ်လေးဆိုတော့ဝဟာရတဲ့မှာဘာတွေပါလဲဆိုတော့ငါတို့ရဲ့ဒီ material sense organs ဆိုလိုတာကတော့ that is The faculties of eye, sakupatada lo khore daya. Na sakupatada lo khore mies yuk daya taku. Now the faculties of ear, thoda patada, nose, gana patada, tongue, sengwa patada, and body, kaya patada. Ero di pali wara ne majuanjin ne dudego, nala yang piyabu lobi. Di sakupatada suraha,ဒီမျက်စိအလုံးကြီးကိုပြောတာမဟုတ်ဘူးမျက်စိတည်းမှာဒဇုံတစ်ခုရှိတယ်လို့အရင်စဉ်းစားအဲ့ဒီဒဇုံတစ်ခုကြောင့်သူအပြင်ကရုပ်တွေကိုမြင်ရနော်အဲ့ဒီဒဇုံတစ်ခုဆိုတာမရှိတော့ရင်အပြင်ကရုပ်တွေကိုမမြင်ရတော့အဲ့လိုပဲနားထဲမှာဒဇုံတစ်ခုရှိတယ်အဲ့ဒီဒဇုံတစ်ခုကြောင့်မနသိက္ခာနမတွေကတော့ ear drum လို့ပြောမှာနော်အဲ့ဒီဒဇုံတစ်ခုပါပဲပြောပြောအဲ့ဒီဒဇုံတစ်ခုကြောင့်အတန်ကိုကြားရတယ်အဲ့ဒါမရှိရင်အတန်ကြားဖို့ဆိုတာမဖြစ်နိုင်ဘူးအဲ့လိုပဲနှာခေါင်းထဲမှာလည်းဒဇုံတစ်ခုရှိတယ်အဲ့ဒီဒဇုံတစ်ခုကြောင့်အနံ့ကိုရတယ်အဲ့ဒီဟာမရှိရင်ဒဇုံတစ်ခုမရှိရင်အနံ့လည်းမရတော့ဘူးအဲ့ဒီဒဇုံတစ်ခုကိုစကုပတာဒါလို့သောတပတာဒါတို့ကာနပတာဒါတို့စသည်ဖြင့်ခေါ်တာနော်မျက်စိထဲမှာပါတဲ့မြင်နိုင်တဲ့မြင်အောင်မြင်စေတတ်တဲ့အရာပေါ့ပြောရင်ဒါမရှိရင်မမြင်ရဘူးဒါရှိမှမြင်ရတယ်အဲ့ဒီအရာကို eye faculty လို့ခေါ်တယ်အ
နားထဲမှာတဖြည်းတည်းအရာတစ်ခုရှိတယ်အဲ့ဒီအရာမရှိရင်မမြင်ရဘူးမကြားရဘူးရှိရင်ကြားရတယ်အဲ့ဒါကို ear faculty လို့ခေါ်တယ်စသည်ဖြင့်နားလည်တယ်နော်ဟုတ်ကဲ့ရှားပါမှာတစ်ခါတလေအဲ့ဒီဟာလေးတွေပျက်စီးသွားရင်အရာသာမရှိဖြစ်နေတတ်တယ်နော်အဲ့ဒါလည်းပဲတစ်စုံတစ်ခုဆိုတော့ဟိုကချစ်ကောင်းတခြင်းသောတတိယအတစုံတရားရေးဆိုတော့ဘာမှမလုပ်ဘူးဒါတော့နော်and there are corresponding objects in the external world. Eri tanakure ma chi de myesi de ma ba de sakku patada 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 sa de yauk de ye. Now turu ne corresponding sat twae ni de objects. Objects ayawutu tumo ayo. Not in the external world. A pyin kaba loka ma a pyin loka ma chi ni de.ပြောရင်ခန္ဓာကိုယ်ရဲ့ပြင်ပမှာရှိနေတဲ့ objects အရာဝတ္ထုတွေဆိုမဟုတ်အာယုံတွေဆိုလိုတာက i.e. that is visible form မြင်နိုင်တဲ့အဆင်းတွေ sound အတန်တွေ order and taste အရာသာ intangible things ထိတွေ့နိုင်တဲ့အရာတွေအဲ့ဒါတွေအကုန်လုံးဒီရုပ်တွေကြီးပဲမဟုတ်လား and alsoSome thoughts or ideas or conceptions which are in the sphere of mind objects. And also, some thoughts or ideas or conceptions are about it. Ideas and conceptions are about it.ဒါပါတော့ငါမှာ idea တစ်ခုရှိတယ်ဟဲ့အဲ့ဒီ idea ကညကြရုပ်ရှင်သွားကြည့်ဖို့ဆိုနေတာအဲ့ဒါ idea တစ်ခုနော် conception ကိုတို့ဒီလိုသဘောပေါက်ပဲတို့ရပါတော့ငါစကလုံးတစ်လုံးပြောမယ်မင်းတို့ကောင်းတယ်မှာဘာပေါ်လာတယ်လို့ပြောခွေးဒီကစားအတန်လေးထွက်တယ်လေခွေးဆိုတဲ့အတန်လေးထွက်တယ်ဒီထဲမှာမြန်မာစကားမတတ်တဲ့သူရှိနေရင်ဘာမှမသိနော်ဘာမှပေါ်မလာခွေးဆိုတဲ့အတန်ပဲပေါ်လာဘာနဲ့တူလဲဆိုတော့သူတို့အတွက်ကတော့ဒီလိုအတန်မျိုးပဲဟုတ်တယ်နော်အဲ့တော့ခွေးဆိုတဲ့အတန်ထွက်လာတဲ့ဟာကိုမင်းတို့နားထဲမှာဘာမြင်လဲမမျက်စိကောင်းထဲမှာဘာသိလိုက်ဘာပြောလဲဆိုတာသိတယ်နော်အဲ့ငါပြောတဲ့ခွေးဆိုတဲ့သဘောဟာဒီအပြင်ကဘယ်ခွေးလဲအိမ်ကခွေးလားဟိုနားကခွေးလားလမ်းမပေါ်ခွေးလားဘယ်ခွေးမှမဟုတ်အကုန်လုံးရဲ့သဘောပြောရင်တခြားအကောင်တွေကြောင်းလို့ဟိုငှက်တို့လူတို့ ਨੇ မတူတဲ့သဘောတရားတစ်ခုကောင်းနေမှာပေါ်လာအဲ့ဒါကို conception ခေါ်တယ်မှန်ပါလားနော်ဒါကြောင့်မလို့အင်္ဂလိပ်စာသင်တဲ့နေရာမှာသူကပြောခဲ့လဲဆိုတော့ stand stand ရပ်ပြီးဆိုတာမျိုးကိုကလေးတရားကိုသင်နေမဲ့အစကလေးတရားကို stand ဆိုပြီးဆွတ်ထောင်းလိုက် sit ဆိုပြီးထိုင်ချလိုက်အဲ့ဒါဆိုသူကပို့ပြီးတော့ idea ကောင်းတဲ့တရားဝင်သွားနေမဆိုရင်ကလေးဒီမတ္တယတိဆိုတဲ့စကားလုံးကိုလည်းသူကဘာမှမကျွမ်းကျင်သေးဘူးနော် STAND stand မတ္တယတိနှစ်ခုသူ့မှာဘာမှမသိတဲ့ဟာနှစ်ခုကိုနည်းနည်းသိတဲ့ဟာနဲ့ဘာမှမသိတဲ့ဟာနဲ့နှစ်ခုကိုရောကျက်နေရအဲ့တော့မတ္တယတဒါကိုဘာလို့လုပ်နေလဲပြောလဲဆိုတော့သူမသိတော့နော်ဒါစကားရရပြန်ထားလို့ရင် stand ဆိုရင်ဒီလိုမတ္တယနေတဲ့ဟာဆိုတာဟာကိုသူကောင်းတယ်မှာမြင်နေအဲ့ဒါ conception ခေါ်တာနော်ဟိုကတော့သူပါဠိတော်ပညတိဟုတ်လားပညတိဆိုတာ conception နော်ဘိဓမာသင်တဲ့ဆရာလေးတွေပူရှင်းအောင်ပြောရင်အဲ့ဒါအဋ္ဌပညာလို့ခေါ်တယ်နော်အဋ္ဌပညာလို့ခေါ်တယ်ဒါတော့အဲ့ဒီ conception တွေပညတ်တွေရှိတယ် which are in the sphere of mind objects the ဓမ္မယတနာလို့ပါဠိလိုပြောတယ် mind objects ဆိုတာစိတ်နဲ့သိမြင်နိုင်တဲ့ဒီနေ့ပြောစိတ်တသက်စိတ်ကလည်းကြည့်မြင်နေတဲ့အရာတွေပေါ့နော်စဖီးယာကနေပဲစိတ်ကနေယူလို့ရတဲ့အာယုံဆိုတဲ့နေပဲတဲမှာပါတဲ့ဒီအတွေးတွေ idea တွေ conception တွေဒါတွေအကုန်လုံးနေအဲ့ဒါတွေလည်းဒီအာယုံထဲမှာပါတာပဲ thus ဒါကြောင့် the whole realm of matter realm r e a l m realm နော်realm ဆိုတာ nebe ပဲ sphere လည်း nebe ပဲနော်အဲ့တော့ရုပ်ဆိုတဲ့ရုပ်ရဲ့ nebe တစ်ခုလုံး both internal and external အတွင်းအပြင်
อันตรีพิณสุรเนี่ยมาโกดะตาอภิญว่าตุเมียเบิกก็อันตรีพิณอภิญหั่นล่ะเอองาเยขันนากูก็นี่ภิรอฉิได้เลยสิเมนูอภิญยุบดิแต่เมนูเบิกอติติจาแล้วแหละกูก็โตวินเจนได้เลยจาแล้วอภิญหั่นอันตรีพิณยุบเอราก็ in is included in the aggregate of matter เอราดิเตแท้มาแท้เลยสรยุบแท้มาแท้ไปเลย Now the secondตถาคตดุริยะตะคุ is the aggregate of sensations sensations ละดิขณะกูมาဖြစ်လာတဲ့เวทนาတွေနော်ยาราတို့นันတော့ဟိုสุสุราတို့นาราတို့ဒါတွေအကုန်လုံးကို sensation လို့ခေါ်တယ်ခန္ဓာကိုယ်တစ်ခုလုံးမှာအဲ့ဒီ sensation မရှိတဲ့နေရာဟာတော်တော်ရှားနော်ကိုယ်တိတ်ပြီးတော့မသိလို့ရတချို့ sensation များများရှိတဲ့နေရာကိုတို့ကဘာခေါ်လဲဆို sensitivearea လို့ခေါ်တယ်နော် sensitive area ထိခိုက်လွယ်တယ်အဲတရားထိုင်တခဏနေတရားထိုင်ရင်စမ်းကြည့်တယ်တရားထိုင်လို့ရှိရင်စိတ်ကလေးကိုညီအောင်ထားပြီးတော့မျက်နှာပေါ်မှာမျက်နှာပေါ်မှာအာရုံပြုလိုက်ဟိုနေရာယတ္တယတ္တဒီနေရာယတ္တယတ္တနော်အာရုံလေးတွေပေါ်လာလိမ့်အဲတော့ဒီဝေဒနာတွေအကုန်လုံး go ပဲထဲမှာထည့်တယ်ဒီအုပ်စုတွေမှာထည့်တယ်pleasant or unpleasant or neutral ไอ้เวทนาသုံးမျိုး pleasant နှစ်လိုပဲရှိတဲ့เวทนา unpleasant နှစ်လိုပဲမရှိတဲ့เวทนา or neutral နှစ်လိုပဲရှိတာလည်းမဟုတ်ဘူးနှစ်လိုပဲမရှိတာလည်းမဟုတ်ဘူးตามันเวทนาနော်ပါဠိလိုတော့โทมนัสสะโทมนัสสะอุเปกขานะทุกข์ทุกข์อุเปกขาทุกข์ pleasant ทุกข์ unpleasant neutral อุเปกขาเวทนานิลุเวရှိတော့နှစ်လုံးပဲမရှိတော့တာမန်ဖြစ်တော့ဝေဒနာတွေရှိပါတယ် experienced အဲ့ဒီဝေဒနာတွေကိုတွေ့ကြုံတွေ့နိုင်တယ်ခံစားနိုင်တယ် through the contact of physical and mental organs with the external world through the contact သက်သွယ်မှုကြောင့်သက်သွယ်မှုအားဖြင့်တွေ့ကြုံနိုင်တယ်အဲ့ဆက်တယ်မူကဘယ်ရဲ့ဆက်တယ်မူလဲ of physical and mental organs ယုတ်ခန္ဓာနာမ်ခန္ဓာ organs ဆိုခန္ဓာလို့ပြောပြရအောင် with the external world outside ပြောရမလား external outside လို့ပြန်နေ external world ပြင်ပလောကနဲ့ဒီခုနပြောခဲ့တဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ဆိုတဲ့အဲ့ဒီအရာတွေဆက်တယ်မူရှိလာရင်ဘာဖြစ်လာလဲဆိုတော့တွေ့ကြုံတစ်ခုရတယ်အဲ့ဒီတွေ့ကြုံဒီတစ်ခါတလေကြတော့ pleasant ဖြစ်တယ်တစ်ခါတလေ unpleasant ဖြစ်တယ်တစ်ခါလေ neutral ဖြစ်တယ်ဟုတ်ပြီအဲ့ဒီနည်းနည်းလေးပြန်ရက်ပြီးတော့တို့ရှင်းအောင်ပြန်ကြည့်အောင်တို့ရဲ့ခန္ဓာကိုယ်မှာဒီခန္ဓာကိုယ်ရဲ့ပြောရင် receiver ဆိုကြဆိုနော် receiver နဲ့ outside က import အဲ့ဒီကူကိုယူစားတယ်နော်receiver ကဘာတွေလဲဆိုတော့ဒီမျက်စိထဲမှာရှိတဲ့ခုနတစုံတရာနားနားထဲမှာရှိတဲ့တစုံတရာနောက်နှာခေါင်းထဲရှာခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့အဲ့ဒီတစုံတစ်ခုအဲ့ဒီအပြင်ကိုဒီခန္ဓာကိုယ်ရဲ့ဟိုခန္ဓာကိုယ်နဲ့မှာဒုခန္ဓာကိုယ်ကရုပ်နဲ့နာလို့ပြောတယ်မဟုတ်လားအဲ့ဒီစိတ်ကလည်း receiver တစ်ခုပဲဟုတ်ပြီနော်အဲ့တော့မျက်စိရဲ့နားရဲ့နှာခေါင်းရဲ့ရှာရဲ့ကိုယ်ရဲ့စိတ်ပဲဆိုပြီး6ခုရတယ်နော်အဲ့6ခုက receiver အပြင်ဘက်မှာလည်းအရာတွေရှိတယ်အဲ့အရာတွေကဘာတွေလဲဆိုတော့မျက်စိနဲ့မြင်နိုင်တဲ့အဆင်နားနဲ့ကြားနိုင်တဲ့အသံနှာခေါင်းနဲ့ရနိုင်တဲ့အနံ့ရှာနဲ့ရနိုင်တဲ့အရသာခန္ဓာကိုယ်နဲ့ထိတွေ့နိုင်တဲ့အတွေ့အထိအဲ့ဒီဟာတွေရှိတယ်အဲ့ဒီအတွေ့အထိအပြင်တွေကိုခုနပြောခဲ့တဲ့ဟိုဟာအတွေ့အခေါ်တွေဘာတွေညာတွေအဲ့ဒါတွေအကုန်လုံးကအဲ့ဒီအာယုံနဲ့ခုနကစိတ်နဲ့ကြိုးသွားပြီးတော့ထိလိုက်တဲ့အခါမှာဆိုကြသူမျက်စိပိတ်ထားတယ်ဘာမှမမြင်အောင်မျက်စိဖွင့်လိုက်တာနဲ့အပြင်ရအရာနဲ့ဒီစက္ခုပ္ပတာဒါနဲ့နှစ်ခုသွားပြီးတော့အဆက်အသွယ်မှုဖြစ်လာရင်ဘာဖြစ်လဲမြင်တယ်ဆိုတာဖြစ်တယ်ဥပမာဘာနဲ့စဉ်းစားမလဲဆိုရင်သူမိကျစ်ကလေးကိုကောက်ချစ်လိုက်တယ်မိကျစ်မှာဘာပါလဲ gas ပါတယ်ဒီမိကျစ်ဘာညာမိကျစ်ဆက်ကြောက်ပါတယ်နောက်ဘိန်းလုံးပါတယ်စသဖြင့်အဲ့ဒီအကုန်လုံးကိုကိုကအားတစ်ခုထည့်ပြီးတော့ချစ်လိုက်တဲ့အခါမှာမိတောက်ပေါ်လာအဲ့ဒီသဘောပဲပထမတော့ဘာမှဖြစ်သေးဘူးမျက်စိပိတ်ထားတယ်လို့ပဲနော်မိကျစ်ချစ်လိုက်တယ်လို့ပဲအမိကျစ်ကိုမချစ်တယ်လို့ပဲမျက်စိဖွင့်လိုက်တာနဲ့အပြင်က
อายุเนี่ยดีสักคู่บัดเดี๋ยวเดี๋ยวจะส่งทุกคู่เนี่ยตัวบีที่ใครเลยเดี๋ยวข้ามาก็ไอ้คอนแทคที่ตัวเดี๋ยวข้ามามีเนี่ยสุดเลยสิพี่ล่ะมีเต่าล่ะตัวนะแล้วมีเนี่ยสุดเลยสิกับใครอันนี้ยาวเลยอันนี้ขนาดกูเรื่องมาชี้เลยนะสุดหรอมาหอบไอ้เจ้าหน้าอย่างพอละอะไรอยู่มาฮะอะไรก็ตีบุยจีเลยไอ้เราดีมีเนี่ยสุดเลยสิจ้าเลยสุดเลยสิไอ้มีนาฬิกาอะไรก็ลงดีนักว่าชี้เนี่ยแต่ละลมเองชี้เนี่ยมาหอบเป็นเช่นมาปอล่าเลยคุณอาจารย์นี่ใจใส่ลายปอล่าไอ้ที่ตัวบอก they are of six kinds อะไรอ่ะชาวมิวชีเลย the sensations experienced through the contact of the eye with visible forms เวทนาชาวมิวบอกเนี่ยนะปฐมเวทนาบ้างเลย experience ด้วยจมูกยาเรวเวทนาคันสายยาเรวเวทนาthrough the contact satwa muja of the eye with visible form myesi ne apin ga asin tan dan ne satwa mu phit twa de aka ma ya la de vedana ear with sounds ba lo atan na ne atan ne nose with odor nakhaw ne anan ne tongue with taste asha neအရာတာနဲ့ body with tangible objects ခန္ဓာကိုယ်နဲ့ထိတွေ့နိုင်တဲ့အရာတွေနဲ့ and mind which is the sixth faculty in Buddhist philosophy ဒီစိတ်ကိုဗုဒ္ဓဒသနာမှာသတ္ထမမြောက်ဟို faculty ဆိုတော့အိန္ဒြေပေါ့ပြောရမယ်ပတာဒလို့ယူတယ်နော်which with mind objects mind objects ka guna pyo kare ho thoughts to ideas to sa di phet or thoughts or ideas sait ne be ti nai ne sait ne yu nai ne ayon de atwe de idea de ne sait ne thi twe de akha ma di khan sa chet de sensation de paw la de no a sensation di na go de ka shi ni da la so lo ma shi bu နာကျင်မှုဝေဒနာဆိုတာရှိတယ်လို့ပြောမလားမရှိဘူးလို့ပြောမလားသိနေလားနာကျင်မှုဝေဒနာအခုနေစဉ်းစားကြည့်နာကျင်မှုဝေဒနာမရှိဘူးလို့ထင်နေရရှိသို့တော့မရှိဘူးပြောတဲ့သူကိုငါလက်သီးနဲ့လာထိုးမယ်အဲ့ကြရင်နာကျင်မှုဝေဒနာပေါ်လာလိမ့်နော်ရှိတယ်လို့ပြောတယ်လို့သတ်သူနေပဲဖြစ်ပါမယ်နော်ရှိလားမရှိဘူးလားအကြောင်းတိုက်ဆိုင်ရင်ပေါ်လာတယ်နော်အကြောင်းမတိုက်ဆိုင်ရင်မပေါ်ဘူးအဲ့ဒီနာကျင်မှုဝေဒနာကိုဘယ်နေရာတွေမှာခံစားလို့ရတယ်လဲဆိုတော့ဟိုပြောရင်အဲ့ဒီဝေဒနာတွေဟာဘယ်မှာခံစားလို့ရတယ်ဆိုတော့ဒီမျက်စိကြောင့်မျက်စိကနေမြင်လိုက်တဲ့အခါမှာခံစားမှုတမျိုးဆိုတာပေါ်လာတတ်တယ်နားကနေကြားရင်လည်းခံစားမှုပေါ်လာတတ်တယ်စသဖြင့်နော်အဲ့ဒီလိုခံစားမှုတွေကိုပေါ်စားနိုင်သေးတဲ့သဘောတရားတွေရှိတယ်ဒီလောက်တော့မှတ်ထားလားဒါလောလောဆယ်နှစ်ခုရှိသွားပြီရုပ်ခန္ဓာရဲ့ဝေဒနာဆိုတဲ့ခန္ဓာရဲ့ရုပ်ခန္ဓာကလည်းပြောလို့ရှိရင်တော့တစ်ခုနဲ့တစ်ခုမိတွဲပြီးတော့ဖြစ်နေရတယ်နော်ဒါတို့ကချွေးထွက်တယ်ဆိုတာဒါရုပ်တွေမှာဘာဖြစ်လို့ချွေးထွက်လဲရာသီဥတုပူလို့ရာသီဥအေးရင်ချမ်းနေတယ်နော်အဲ့တော့ချမ်းနေဆိုတဲ့အရာရဲ့ဥရယ်ဆိုတဲ့အရာရဲ့မာရယ်ဆိုတာရဲ့ပျော့တယ်ဆိုတာရဲ့အဲ့ဒါတွေအကုန်လုံးဟာဒီပြင်အကြောင်းနေရာနေပြီးတော့ဖန်တီးပေးနေတာမဟုတ်လားဟုတ်တယ်နော်အဲ့လိုပဲဝေဒနာဆိုတဲ့ဒီ sensation ကတော့အကြောင်းနေတိုက်ဆိုင်ရင်ပေါ်လာတာမဟုတ်လားဟုတ်တယ်နော်အဲ့တော့အကြောင်းတိုက်ဆိုင်ရင်ပေါ်လာတဲ့အရာဒီအဲ့လိုပဲသဘောထားနောက်တစ်ခု All our physical and mental sensations are included in this group ငါတို့ရဲ့ယုတ်နံဆိုင်ရာဝေဒနာတွေအားလုံးကိုခန္ဓာကိုယ်ကနေပြီးတော့သိတဲ့ဝေဒနာပဲဖြစ်ဖြစ်စိတ်နဲ့သိတဲ့ဝေဒနာပဲဖြစ်ဖြစ် are included in this group ဒီအုပ်စုထဲမှာဒီအရာပြန်ပြောရင်ဒီခန္ဓာထဲမှာထည့်ပါတယ်ဒီဒီမေးရရှိလားမရှိ A word about what is meant by the term mind in Buddhist philosophy may be useful here ဒီနေရာမှာ here နော်A word စကလုံးတစ်ခုလောက်ပြောရင်တော့ရှင်းပြချက်တစ်ခုလောက်စကလုံးပြောတာမဟုတ်ပါဘူးရှင်းပြချက်တစ်ခုလောက် about what is meant by the term mind mind လို့ခေါ်တဲ့ပါဠိလိုမနာ mind လို့ခေါ်တဲ့ဝဟာတရဲ့
พุทธบัตรดัตนามะไม่รู้ขอเรียกว่าหาดากะปาอดีตเป็นญาติเลสุดาเนปัจเจเดสกาติเยปโยยิ่ง may useful ต้องเวงกองเวมาเลยไหม It should clearly be understoodThat mind is not spirit as opposed to matter. ရှင်းရှင်းလင်းလင်းနားလည်ရမှာကတော့ mind ဆိုတဲ့စိတ်ကရုပ်ရဲ့စန့်ကျင်ဘက် spirit ကိုအတူပြန်မနေတော့ဘူးရုပ်ရဲ့စန့်ကျင်ဘက်အရာတခုမဟုတ်ပါဘူးနော်ရုပ်နဲ့စိတ်လို့ပြောပေမဲ့စိတ်ဆိုတာဟာရုပ်ရဲ့စန့်ကျင်ဘက်လို့ပြောတာမဟုတ်ဘူးအဲ့ဒါကိုအရင်နားလည်ထားspirit ဆိုတာကလို့ဝိညာဉ်နော်ဝိညာဉ်ကို spirit လို့ခေါ်တယ် It should always be remembered that Buddhism does not recognize a spirit opposed to matter as is accepted by most other systems of philosophies and religions It should always be remembered အမြဲတမ်းအမှတ်ရနေရမယ်That Buddhism does not recognize. Buddha Bhatta ga adhi ma mabhyu hu. Bhaole? A spirit opposed to matter. Yau ye san jin bhe bhe te vinyin so ra go adhi ma mabhyu. As is accepted by most other systems of philosophies and religion. Dacha datana yu sa de system go datana ni de go. Datana yu sa lo go pencha so.နောက်ဘာသာရေးတော်များများကလက်ခံထားတဲ့ဒီရုပ်ရဲ့စန့်ကျင်ဘက်ဝိညာဉ်ဆိုတဲ့အရာတစ်ခုကိုဗုဒ္ဓဘာသာကအတိအမှန်မပြုပါဘူး။အဲ့ဒါကိုမြင်မှတ်ထားမယ်။ Mind is only a faculty or organ like the eye or the ear. စိတ်ဆိုတာကမျက်စိတို့လိုနားတို့လိုဒီအိန္ဒြေပြောရတော့ဟို organ ပေါ့အစိတ်အပိုင်းခန္ဓာကိုယ်ရဲ့အစိတ်အပိုင်းနောက် faculty ဆိုတာကဒီသူ့ရဲ့ပြောရတော့ faculty ကိုအစိတ်အပိုင်းပဲပြန်ကြတယ်နော်အစိတ်အပိုင်းတစ်ခုပဲဖြစ်ပါတယ်ဒီမှာဖတ်တာဖတ်နေရတယ်အဲ့ဒီ user တို့ကမကြက်ဘူးနော်ပဒပယ်လေဒီစိတ်ကို organ တခုအနေနဲ့ faculty ကို organ တခုအနေနဲ့ပြန်လာတော့မကျဘူးစိတ်က organ မဟုတ်ဒါပေမဲ့သူဖတ်တဲ့သူရေးတဲ့အတိုင်းတော့ဖတ်တော့ဖတ်လိုက်ဒါပေမဲ့သူ user ကဒီစိတ်ဒီမျက်စိတို့နားတို့နဲ့တူတဲ့အရာတော့လေမဟုတ်စိတ်ကစိတ် It can be controlled and developed like any other faculty.ဟုတ်တယ်သူတဲ့နေရာတကူကတော့ရှိတယ် it can be controlled အဲ့ဒါကိုထိန်းချုပ်လို့ရတယ် and developed တိုးပွားအောင်ပြောရင်တော့ဟိုဟာအားကောင်းအောင်လုပ်လို့ရတယ် like any other faculty တခြား organ တွေလိုပဲတခြားအိန္ဒြေတွေလိုပဲလို့ပြောလို့ရတယ်နော်တခြားပဒါဒတွေလိုပဲတိုးပွားအောင်လုပ်လို့ရတယ် and the Buddha speaks quite often of the value of controlling andisciplining these six faculties. The Buddha speaks quite often. Buddha ha, Machakhanabe speaks of the value. The tambo go, pyole chide, tambo apa tambo ro, of controlling tencho chenye tambo, and disciplining sikantama pechenye tambo, pyole no, chen pira. These six faculties.ဒီအိန္ဒြေ၅ခုကိုအိန္ဒြေ၆ခုကိုထိန်းချုပ်ခြင်းရဲ့စည်းကမ်းသတ်မှတ်ခြင်းရဲ့တန်ဖိုးကိုဘုရားကမကြာခဏပြောလို့ရှိပါတယ် The difference between the eye and the mind as faculties ဒီကြမှာသူက the faculty လို့ organ လို့ပြောပြီးတော့မှအခွဲကိုဒီမှာလာပြောနော် The difference ခွဲပြားမှု between the eye and the mind as facultiesမျက်စိနဲ့စိတ်နဲ့နိ faculty တို့အိန္ဒြေတွေတို့မဟုတ်ပတာဒတွေရဲ့ကြားထဲမှာဒီလိုလည်းပြောမယ်မျက်စိနဲ့စိတ်နဲ့ကြားထဲမှာကွဲပြားမှုကတော့ is that the former ကြည့်လို့ရှိရင်နောက်မှာ the latter ဆိုတာလာလိမ့်မယ်နော်မှတ်မိတယ်နော် the former the latter the former ဘာလို့ပြောတာလဲ I ကိုပြောတာနော်
Yes, you will, brother. Senses the world of colors and visible forms. She got Messiga, the world of colors. A young sense of the Loka Jigo, the piano, a young single, the little bit, and visible forms. So, a young essence, colors are a young visible form, a simple and then that you got. Eri a yarigo, senses, you there, are you beauty? While the latter, Napide Sega, senses the wall of ideas and thoughts and mental objects. Idea, you sade, a duede, Navido, Sene, I will be at a yate go, I will be at a senses, I will be there, you said. ไอ้มา the wall ဆိုတာကိုတို့ကဘာလောကကဘာ the wall လို့ပြောလိုက်ရင်ကဘာလောကကြီးလို့ပဲမထင်လိုက်နဲ့ဆိုကြတို့ the wall of Socrates the wall of Beethoven or the wall of Shakespeare my wall for example my wall ဆိုဒီကဘာကြီးကိုပြောတာလဲအခုစာတင်ကန်းလေးနော်ငါရဲ့ပတ်ဝန်းကျင်မှာရှိတဲ့တပည့်တွေမိတ်ဆွေတွေတင်ငယ်ချင်းတွေမိဘတွေဆွေမျိုးတွေရန်သူတွေအကုန်လုံးဟာ my wall နော်ဒီတတလောကကြီးဩကာသလောကကြီးတတဝါတွေပါရင်ညာတွေ့ရမှာငါရဲ့ပတ်ဝန်းကျင်မှာငါနဲ့ဖြည့်ပြည့်စင်မြဲအလားအရာအလုံးဒီ my wall ပဲ microphone လည်းပါတယ်နော်ဒီစာအုပ်လည်းပါတယ်မင်းတို့လည်းပါ my wall လူတိုင်းလူတိုင်းမှာကိုယ့်ရဲ့ကိုယ်ပိုင်ကဘာလေးတွေရှိတယ်အဲ့ဒါတော့မင်းတို့အမြင်သိပါတယ်ကိုယ့်ကဘာလေးတွေဘာတခြင်းမလဲဒီတော့တခြင်းကငွေငွေအတူအဆအတော်ရတယ်အလေသဘောနဲ့ဝင်ရောက်ခဲ့ပြီးရေးဆိုရှင်းတော့တခြင်းနော်ဘုရားကြီးတခြင်းတွေဆိုကြတော့we experience different fields of the world လောကရဲ့ဟိုနေပေအမျိုးမျိုးကိုငါတို့တွေ့ကြရတယ် with different senses အာယုအမျိုးမျိုးနဲ့တွေ့ကြရတယ်We cannot hear colors. A young go, not a jalo meyabu, but we can see them. I mean, mienu ya. Nor can we see sounds, but we can hear them. A tango, mienu meyabu, dodo, jalo go, ya. Thus, daja, with our five physical sense organs, the yuk organ, kaku, nagu, eye, ear, nose, and body, eri nagu ne. We experience only the world of visible forms, sounds, order, taste, and tangible objects. By then, yang sin na pong da dan so le a ya ri atan sounds, orders, and taste yada and tangible objects a ti twe so la le go we experience. Na lo twe chou nai ne. But these represent only a part of the world. Da bi me da di ha a sin tan nan yada.အတွေ့အထိဆိုတဲ့ဟာတွေဟာလောကရဲ့အစိတ်အပိုင်းမျှတာဖြစ်တယ် not the whole world လောကကြီးတစ်ခုလုံးတော့မဟုတ်ဘူး what of ideas and thoughts အတွေ့တို့ဟိုအယူ idea အယူအဆတွေအတွေ့တွေကရောဘာတွေလဲအဲ့မှာ what of ဆိုတာကကုနာကတတိထာကြီး a part of the world နော် a part of the world လို့ဆိုတာလားရှိတယ်အဲ့ကြတော့ကုနာက visible form ကြည့်လိုက်နော် visible form is a part of the world သဘောနော် what of ideas and thoughts နော်ဒီအတွေ့အယုံတွေအတွေ့တွေအယူဆတွေအတွေ့တွေရဲ့အယုန်ရောဘာလုံးလို့ပြောတာ They are also a part of the world ဒါတွေကလည်းလောကရဲ့အစိတ်အပိုင်းတွေပဲ But they cannot be sensed သူတို့ကိုအယုန်ပြုလို့မရဘူး They cannot be conceived သူတို့ကို conceive ကလည်းအယုန်ယူတာပဲတွေ့ကြုံလို့မရဘူး By the faculty of the eye, ear, nose, tongue or body မျက်စိနားနှာခေါင်းရှာကိုယ်ဆိုတဲ့အရာတွေနဲ့ခန္ဓာကိုယ်ရဲ့အစိတ်အပိုင်းတွေနဲ့ယူလို့မရဘူး။ Yet they can be conceived by another faculty which is mind. ဒါပေမဲ့အဲ့ဒီအရာတွေကို
ดีสิ่งสุดเด็ดเดชาเฟกัลดีตะคุณเนี่ยชูโลยาบันเนี่ยNow, ideas and thoughts are not independent of the world experienced by these five physical sense faculties. A cool, ideas and thoughts, you sorry, a duidia, are not independent. A logi dole, moho, na, panemadole so ye, of the world.The loka ne mulagu experienced by these five physical sense faculties. When I am yasi nana kong siya ko se te ne le lo ji tu adu ti tan yi do le mahu. Tu do ma tu, tu do. Mama ma sa ma sa ki le mahu. In fact, te ke ro, they depend on. Tu do ka ti mi ne le and are conditioned by.သူတို့ကိုကျေစုပြုနေတဲ့သူတို့ကိုဖန်တီးပေးနေတဲ့ physical experiences ရုပ်နဲ့ရုပ်ခန္ဓာတဆင်ရတဲ့အတွေ့အကြုံတွေကဖန်တီးပေးနေတယ်သူမဟုတ်အဲရုပ်ခန္ဓာကရတဲ့အတွေ့အကြုံတွေပေါ်မှာမိနေတယ်လို့ပြောတယ်နော်ပြောချင်တာကတော့ညံပြောချင်တာကနောက်မှပြောမယ်ဒီစားတော့ဟိုဆက်ဖတ်ကြည့်အောင် hence ဒါကြောင့် a personပုဂ္ဂိုလ်တရား born blind ဘာပြောလဲမျက်စိမမြင်မဲနဲ့မွေးလာတဲ့ပုဂ္ဂိုလ်တရားနော် cannot have ideas of color အယောင်ဆိုတဲ့သဘောကိုသူမသိဘူးအယောင်ဆိုတဲ့အယူဆသူမှာမရှိဘူးစဉ်းစားကြည့်ဟုတ်တယ်နော်ငယ်ငယ်လေးတည်းကမျက်စိမမြင်မဲနဲ့မွေးလာတဲ့သူတရားကအယောင်ဆိုတာဘာမှမသိဘူးဘလုံးနည်းနဲ့မှမသိနိုင်ဘူးအဲ့တော့မင်းတို့ကသွားပြီးရှင်းပြမယ်ဆိုရင်ဘယ်လိုလုပ်ရှင်းအဲ့ဒါဆိုတော့ဒီနိဗ္ဗာန်ဆိုတာကိုဘာလဲလို့လာမမေ့လဲလို့ရှင်းအဲ့ဒီလူကိုအယောင်ဆိုတာကိုဘာလဲလို့သိအောင်လုပ်ဖို့ကတနည်းပဲရှိတယ်ဘာလဲမျက်စိမြင်အောင်လုပ်ဖို့ပဲရှိတယ်နော်တခြားနည်းမရှိဘူးတခြားနည်းမရှိဘူးအစားအသောက်တစ်ခုကိုလည်းရှင်းပြလို့ရှိရင်လေတို့အဲ့ညမှာအဲ့ဒီတကယ်ချင်းတွေကိုမောဟင်းကငါအကျိုက်ဆိုမောဟင်းကဆိုတာဘာလဲဆိုတာရှင်းပြတယ်။ငါကြီးကိုပြုတ်ပါညာပေါ်လေးစသည်ဖြင့်ဒါသူတို့ကလည်းငါဆိုတာသိတယ်ငါကြီးဆိုတာသိတယ်ဒီဆန်နဲ့လှုပ်တဲ့နူဒယ်ဆိုတာသိတယ်ဒါပေမဲ့သူတို့သိလိုက်တဲ့ဟာအကုန်လုံးကငါမင်းချက်တဲ့မောဟင်းကနဲ့တူဘူးမတူဘူး။ညမှာဆိုတော့စကြည့်မှသိတာနော်ဒါမျိုးကလို့ပဲအတိအတွေ့ဆိုတာလည်းဒီလိုပဲမသိဘူး။ဟိုတော့လည်းမှာတယောက်တည်းသွားနေလို့ကြားလိုက်ခံလို့ပြေးတဲ့လူရဲ့ကြောက်ရွံ့မှုကိုမင်းတို့တကားမှမခံစားဘူးနော်ခံစားဘူးကြည့်ရင်တော့တနည်းပဲရှိတယ်ဟုတ်ပြီအဲ့တော့မျက်စိမမြင်နဲ့မမြင်မဲနဲ့မွေးလာတဲ့သူအတွက်အစင်းဆိုတဲ့အယူဆမရှိဘူး except through the analogy of soundsဆိုတော့အတန်ဆိုတဲ့အရာကိုဥပမာပြုပြီး analogy ဆိုတာဥပမာပြုပြီးတော့နော်ဥပမာပြုပြီးပြောတာကလွဲလို့ or some other things experienced through his other faculties သူရဲ့တခြားဒီခန္ဓာကိုယ် organ တွေနဲ့ and organ တွေကတစ်ဆင့်ခန္ဓာကိုယ်အစိတ်ပိုင်းတွေကတစ်ဆင့်တွေ့ကြုံရတဲ့တခြားအရာတွေတချို့နဲ့နှိုင်းရှင်ပြီးတော့ပြောတာကလွဲလို့နော်အရာအစင်းကိုသိမှာမဟုတ်ဘူးတို့ငငယ်လေးတွေကနားမကြတဲ့သူလေမျိုးကလေးကနားမကြတဲ့သူအတန်ဆိုတာဘာမှမသိဘူးဆိုပါစို့တို့တော့ရေဒါတစ်ခုကိုတုံးပြီးတော့အတန်လှိုင်းကိုဖမ်းပြီးတော့ရေဒါကိုပုံပေါ်တာရှိတယ်မလားနော်ရေဒါမှာပုံလေးပေါ်လာတယ်အတန်ကိုမြူတည်ပြီးတော့ဒီအတန်ကဘာတန်လဲဆိုတာဒီပုံကြည့်ပြီးပြောလို့ရတယ်ဟုတ်တယ်နော်အဲ့တော့ဒီပုံဟာအတန်ကိုကိုစားပြုတယ်အဲ့တော့ तू ကနားမကြပြီနဲ့မျက်စိတော့မြင်ရတော့ဒီပုံကြည့်လို့ရှိရင်ဘဝလာနေတာပါတန်ဒီပုံကြည့်လို့ရှိရင်ဘဝလာနေတာပါတန်ဒီလိုတော့သိနိုင်တယ်ဆိုတော့တကယ်ကြားရလားဆိုတော့မဟုတ်ဘူးနော်အဲ့ဒါပြော analogy ကြားရတယ် ideas and thoughts which form a part of the worldလောကရဲ့တစ်စိတ်တစ်ပိုင်းအဖြစ်တဲ့အယူအဆတွေအတွေးတွေ are thus produced and conditioned by
physical experiences ဒီခန္ဓာကိုယ်ကသိင်ရတဲ့ physical experiences ခန္ဓာကိုယ်ရတဲ့သိင်ရတဲ့တွေ့အကြုံတွေရဲ့တွေ့အကြုံတွေက produced ဖြစ်စေတာဒါမို့ and conditioned ဖန်တီးပေးတာဖြစ်ပါတယ် and are conceived by the mind အဲ့ဒီ idea တွေ thought တွေကို ideas and thoughts are conceived by the mind စိတ်ကနေလက်ခံယူလိုက်တာပါဟမ် Hence, Daja, mind is considered a sense faculty or organ, like the eye or the ear. Daja, mulu, seko, nyesi do, na do, lo, indri apie, organ apie, eli, patada apie, shubare lo. Si siaroga, ilo, argue, siaroga, da, shimbya, ne? Eli, shimbya de, tegu, do, bianji do, shimye.ဒီ organic faculty တွေအသာထားမျက်စိရှိတယ်မျက်စိထဲမှာတစုံတရာရှိတယ်အဲ့ဒီတစုံတရာရှိလို့အပြင်ကအဆင်းကိုမြင်တယ်အဲ့ဒါနှစ်ခုဖြစ်သွားပြီနော်မျက်စိတရာတစုံတစ်ခုနဲ့အပြင်ကအဆင်းနဲ့နားတရာတစုံတစ်ခုနဲ့အပြင်ကအတန်နဲ့အဲ့လိုတူသွားလိုက်၅ခုရတယ်ဗလား၅စုံရတယ်နော်အဲ့လိုပဲဒီစိတ်နဲ့စိတ်ကနေတည်နိုင်တဲ့အာယုံတွေနဲ့ဒီလိုခွဲလို့ရတယ်ဟုတ်ပြီနော်အဲ့တော့ receiver ရဲ့ဟိုက input ကဒီလိုရှိတယ်အဲ့စိတ်ကိုအဲ့ဒီလိုသဘောမျိုးတော့မျက်စိလိုဘာလို့လဲတူတယ်လို့ပြောလို့ရမယ်ဒါပေမဲ့သူက organ ဆိုတဲ့စကားယူမကြက်ဘူးစိတ်ကို receiver တစ်ခုအနေနဲ့ယူရင်တော့ဖြစ်တယ်နော်ပြောရရင်ဘာလဲဆိုတော့အာယုံကိုယူနိုင်တဲ့အရာကဲဒီဟိုကတော့7မိနစ်လောက်နားလိုက်ရအောင်